micro cheating အစပါလေ ဖောက်ပြန်တော့မယ်ဆိုရင်တော့ပိုချစ်ပြတတ်တယ် ဘလို့ပုံစံမျိုးလေးနဲ့ညီမလေးကိုချစ်ပြရလေ ဘယ်တော့မှမထားတော့ဘူးတော့မင်းရောမထားခဲ့ဘူးမလားတော့ ကိုရဲ့တငယ်ချင်းမှာကိုဂိမ်းဆောလာရုံးမယ်နော်အာကိုအိတ်ချင်နေပြီမနေ့ကိုစောကြီးလောက်သွားမှာပြောချင်တာကိုကောင်လေးကစောစောအိတ်နေရဆိုလို့ရှိရင်အဲ့ဒါမိုက်ခရိုချစ်တင်ပါလေ မီးပြတ်တယ်ဗျာအဲ့ကြတော့စောစောအိတ်လိုက်တော့မယ်ဗောဒီလိုစရရော မီးပြတ်နေတဲ့ကာလာဆိုတော့ကွာတေးရရင်ညင်းလို့မရဘူး အမှန်ပဲထင်လိုက်တာဗောနော်အပြင်မှာတော့ဘာဖြစ်လဲဆိုတော့ကျွန်တော်မသိနိုင်ဘူးလေဒါပေမဲ့ it's okay ပါ ပြစ်ထား ဘယ်အချက်တွေလုပ်ရင်ဘလို့ပြတ်ထားရလို့သတ်မှတ်လဲ ကိုနဲ့တွေ့ရမယ့်ရက်ဒီမှာမတွေ့ပဲနဲ့သူများနဲ့တွေ့ရ ညီမလေးအဲ့လိုအချိန်ကဘယ်နှစ်ချိန်တော့ကြုံမှုသွားပြီလဲအဲ့တယောက်နဲ့ ခဏခဏပဲအခုတော့ ဟုတ်လားသူ့ကိုလက်ပုတ်လက်ချက်မိတာတွေရောကြုံမှုလား ခဏခဏ ညချွတ်စီရော micro cheating အစပါလေ online ပေါ်မှာတခြားသူတွေကိုလိုက်ပြီးခိုင်းတာနဲ့စတယ်ဘာထင်လဲ သူတို့ high တဲ့လူတွေရောဘလို့တစ်ဖြည်းဖြည်းနဲ့အဆင့်တက်လာလဲ နှစ်ယောက်ထွက်ကြမလားပါညာပေါ့နော်အဲ့လိုကနေစရမယ်လို့ရှင်းတာပဲ micro cheating အစပါလေ စမျက်လုံးကစချို့ဆိုရင်ကောင်းလေးရှိနေတယ်အဲ့လိုမျက်လုံးလေးရကြည့်တယ်အဲဆိုပါထားပြီးပေးရကောင်းလေးလစ်သွားရင်နားရောက်လာအကွက်တွေပါညာပေါ့ပြောပါ တာယာမှု တာယာမှုမှာဘလို့တာယာမှုတွေကစရလဲ အဓိကကိုမထိန်ချုပ်ဘူးလေအရာရာကိုလွှတ်ချလိုက်တဲ့အရာမှာကျတော့တာယာမှုတွေဖြစ်သွားတယ်အဲ့ဆိုရင်ဖောက်ပြန်မှုကရမ်းလွယ် micro cheating အစပါလေ စောစောအိတ်တော့မယ် နေတိုင်းလား တင်ပေါ့ ရက်ကွက်တဲလာကြည့်တိုက်ဆိုင်ပြင်းနဲ့လမ်းမများပေါ်မြဲတမ်းအုပ်လိုက်ကြည့်မင်းတို့ရဲ့ squeeze ကို real OG run forest can load တော့ပြင်းနေပြီ ACC ရဲ့ beat ပေါ်မှာငါဟိတ်တွေ့ခဲ့ပြီအိမ်မနောက်ကိုလိုက်မယ်မနှက်ပြန်မြောက်ဆိုရှိ